အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေအားလုံးကိုချိုးဆိုလိုက်ပါတယ်ဒီနေ့မှာတော့ဘူဂျီနီမျိုးစီစီကနေကြားရမယ့်တရင်ကောင်းလေးတွေကိုကျွန်တော်နဲ့တူကြည့်လိုက်ကြရအောင်ကျွန်တော်ခုခရနီပီတနီယာပေါ့နော်ခုလင်းပြောရရင်တော့ဖက်စစ်တပ်ရဲ့စစ်စခန်းနေခြေလန်းအနေငယ်กว่ามาကျွန်တော်ရှိပါတယ်ခြေလန်းလို့ဆိုပါတော့ခြေလန်းအနေငယ်กว่ามาကျွန်တော်ရှိနေပါတယ်ဘယ်နေရာလဲလို့မပြောပြရစီနဲ့နည်းနည်းတော့ပြင်သွားတယ်ခွန်းလို့ခီးနည်းပြင်မှန်းမှန်းသွားတာများတော့တော့ဖက်စစ်တပ်တွေကရရှိပေါ့နော်ခေါင်းဆောင်တွေနဲ့ကျွန်တော်စောစောအသားစကားပြောခဲ့ပါတယ်ပိုက်ကျွန်တော်တော်လိုင်းတပ်တွေကဝိုင်းပတ်ပိတ်ဆို့ထားတဲ့စစ်စခန်းတွေကိုကျွန်တော်အသားစကားပြောခဲ့ပါတယ်စစ်စခန်းတွေဒေသကြီးကိုဝင်ခဲ့ပါတယ်ဒီလိုသူတို့ရဲ့လူလာချက်တွေသူတို့ရဲ့အခြေအနေလေးတွေကျွန်တော်တီးခေါက်မေးစမ်းကြည့်ခဲ့ပါတယ်ကြည့်ခဲ့ပြီးကျွန်တော်ဘက်ကဘယ်လိုပြင်ဆင်ထားရလဲဘယ်လိုမျိုးကိုယ့်ဘက်ကိုပဲပြောင်းလာတဲ့လူတွေကိုသူတစ်ပြင်းနိုင်ငံတကာစစ်ရာဇဝတ်ခုံရုံးနေရနေပြီးတော့အချိန်မရွေးတရားစွဲပြီးတော့စစ်ရာဇဝတ်ကောင်တရားခံပြေးဖြစ်ကြီးညာခံရနိုင်တဲ့မင်းအွန်လိုင်းကြီးကအနေထားရပိုင်တော်တွင်ဖြစ်လာနိုင်ကြရှိတော့မင်းတို့ကိုအုပ်ချုပ်မိပေးနေတဲ့မင်းအွန်လိုင်းဟာနိုင်ငံတကာအလိုရှိတဲ့စစ်ရာဇဝတ်မှုတရားခံဖြစ်သွားပြီဆိုရင်မင်းတို့ဟာလည်းပဲဘလို့လျောက်တရားမဝင်တဲ့စစ်ရာဇဝတ်မှုစစ်ရာဇဝတ်ကောင်ဝန်ရံပြီးဥဆောင်တဲ့လက်နက်ကင်အဖွဲ့ဖြစ်သွားလိမ့်မယ်။ဒါဆိုမင်းတို့အချိန်မီပြည်သူကြိုးဆိုနေခိုက်အွန်လိုင်းအဖွဲ့တွေကဆောင်ဆိုင်နေခိုက်မင်းတို့ပူးပေါင်းကြပါ။အဲကျွန်တော်ဒီရာရှိကြီးမှုလုပ်တဲ့အမှုလုပ်တဲ့လူကတော့အင်တီတင်နေနေတော့ရှိတာပေါ့နော်။ဒါပေမဲ့သူလည်းစိတ်ထဲမှာဆန္ဒရှိနေပါ။ချင်းမင်းမနဲ့သူတိနေပါလေ။သူတိနေတယ်။ဒီလောက်ကိုင်းကားဗျူဟာဒီဒါကဆာလက်နက်ချတာတွေရောရခိုင်ပြည်ကတက်မလာဒီဗျူဟာလိုက်လက်နက်ချတာတွေရောအကုန်လုံးသူတိနေတယ်။တိနေပြီမဲ့သူဟာစိုးထိတ်နေတယ်ပေါ့နော်။အနာဂတ်အတွက်တစုံတရာဘူးပေါ့။အဲ့ဒါကိုသူစိုးထိတ်တဲ့အရာတွေကိုစိုးထိတ်စရာမလိုဘူးဆိုတဲ့အကြောင်းကျွန်တော်တို့ရှင်းပြခဲ့တယ်။ကျွန်တော်မိတ်ဆွေတွေတော့ဝိုင်းတတိပေးတာပေါ့အာဖက်စစ်ဂျမတက်တွေတွေကိုဝင်မတော်ဘူးလीတော့မတွေ့ရဘူးလीကျွန်တော်ရဲ့ဒီလုတ်ဘော်ကန်ဖက်တီကတော့လန်တတိပေးပါတယ်မှာတစ်ခါကျွန်တော်ပြောပြလိုက်ပါတယ်အဲ့ဒီတမူးဆိုတဲ့ပုံကူကျွန်တော်လည်းအများကြီးကြူနေကြပါတယ်ဟွန်းငါလို့လိပ်ပြလဲလုံနေတိတ်ခါလဲယုံနေငါလို့နေအလုတ်ဟာပြည်သူကာကွယ်နေတဲ့ပြည်သူစစ်သားတယောက်ဖြစ်တဲ့အတွက်ကြောင့်လုတ်တဲ့အလုတ်တဲ့အားလုံးကိုကိုယုံကြည်စိတ်နဲ့မင်းတို့တပ်စခန်းထဲတည်ဝင်လာပြီးငါစကားပြောတာလူလည်းလက်ခံပါမင်းကွာလို့အခုမင်းကမင်းပြည်သူကကိုယ်စစ်သားလို့ခေါ်ပြီးမင်းအခုအပြင်ထွက်ရလားဒီမထွက်ရပါဘူးဘာလို့ဆိုတော့တလိုင်းပတ်တက်တရားအခုပေါက်ဝိုင်းပတ်ပေးဆိုတာပေးဆိုတာဘလောက်ဆိုးလဲဆိုတော့သူတို့တက်စကန်အရှိမထားတဲ့လူယွင်းဂိတ်ကိုကျွန်တော်လည်းပြန်ထွက်လာရောဒေသကတိုင်းသားတက်ဖွဲ့တရားတယောက်ကရင်မူးလာပြီးတော့ယောက်ငါ့ကိုစစ်သားပေးတဲ့နဲ့ရင့်နေလို့ကျွန်တော်ဝင်ပြီးတော့မနေ့ဖြန်ပြေးခဲ့သူတို့ခင်ဗျတောက်ပြီးတော့ဒေသလူယွင်းအရာလူယွင်းလာနိုင်စားမဲ့ဘုံကျဲလို့ပြည်သူလူထုတွေထိခိုက်ဒဏ်ရာသိကြမှာကိုဆွဲရတဲ့ကြောင့်တော်လိုင်းတပ်ဖွဲ့တွေကချင်းချိန်နေကြရတာဖြစ်တယ်သူတို့ကိုကြောက်နေလို့မဟုတ်ဘူးမင်းတို့ကိုကြောက်နေလို့မဟုတ်ဘူးကျွန်တော်ပြောပြရခဲ့ဟုတ်တယ်သူလည်းတည်တယ်ဒါလက်ရှိကျွန်တော်ရောက်နေတဲ့နေရာပါဘယ်နေရာလဲကျွန်တော်မပြောပါဘူးကျွန်တော်မလိမ္မာဘူးရှင်းကြရင်တော့ဒါလေးပေါ်လာမှာပါလောလောဆယ်ကျွန်တော်ကဘယ်နေရာမှာဘယ်တက်စကန်ဆိုတာမပြောဘူးဆိုတာကအဲ့ဒီတက်ကတိုင်းမှုတွေရရှိတွေရဲ့ဂုံတိတ်ကောင်ကျွန်တော်ငဲ့ညာလို့ကျွန်တော်မပြောတာဖြစ်ပါတယ်အဲ့တော့သူတို့လည်းတည်နေတယ်တမလိုက်ဒီဒါကစားလိုက်ဒီလက်လက်ချတာလေဘီဝါလိုက်ဘီဝါမှုတွေလက်လက်ချသူတို့တည်နေသူတို့လည်းထွက်ပေါက်အတွက်တစုံတရာကိုပြင်းနေတယ်ကျွန်တော်တို့ဘက်ကလည်းသူတို့ထွက်လာမယ့်အခြေအနေတွေအတွက်ကိုကြိုဆိုပြီးနေရာချထားပေးဖို့တွေကျွန်တော်တို့ Green Bean Greeny Bean INC က Interim Executive Government ကပေးနေပြီးတော့နဲ့ Committee ကနေပြီးတော့ Sorry ဒီဗပြောင်းလာတဲ့ရရှိတွေကိုသူ့ရဲ့ထပ်ပြန်အစဉ်တန်းလိုက်ဆက်လိုက်ပြီးတော့နာဂတမနောမှာမူထမ်းနိုင်မှုအတွက်ကျွန်တော်တို့ဘက်ကအာမခံတယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြောပြခဲ့တယ်။ပြောပြခဲ့တာကိုလည်းသူလက်ခံတယ်ပေါ့နော်။ဒါလေးကိုကျွန်တော် live stream ပြီးတော့လောဆယ်ပြောပြပြသည်အချိန်နေဒီတော်လိုင်းရဲ့အချိန်ဟိုနေရတော့တော်တော်လေးကိုတို့တဲ့အောင်မြင်နေပါတယ်။အခုကျွန်တော်စကားပြောနေတဲ့ပုံဝင်ချင်ပါလေတော်လိုင်းတက်ဖွဲ့ရှိပါတယ်။နော်အဲမိဘပြည်သူတွေလုံခြုံရေးအချိန်နေရဘယ်မျိုးဘယ်နေရဘာညာဆိုတော့ကျွန်တော်ထုတ်ပေါ်ပြောပြပေးမှပြူလာတော့ဟိုနားလည်ပြီးပါနော်အလုံးကိုကျေးဇူးတင်တဲ့မကြခင်မှာတိုင်းလိုက်တက်မလိုက်တိုင်းလိုက်
မင်းအွန်လိုင်းပေါ်သစ္စာခံနေတဲ့ဘဝတွေကနေရုပ်ထွက်ပြီးတော့ပြည်သူဘက်ကိုဗပြောင်းလာဖို့အများကြီးရှိနေပါတယ်ကျွန်တော်တို့ဘက်ကလည်းသူတို့ကိုအခုဆိုပုံမှန်လေးလေးမြင်နေချင်းဆိုင်ကိုကျွန်တော်ပြောပြခဲ့တယ်ကျွန်တော်မင်းပြည့်လည်းပြည့်လိုက်ငါ့မှာတဏှာလည်းမပေါဘာမှမပေါဘူးအမိပေါဘူးကိုကြီးလည်းအေးမပြည့်လည်းရတယ်မင်းတို့နေဖို့စားဖို့မင်းတို့ဆက်ပြီးတော့တတ်မတော်မှာအမှုထမ်းနေတယ်ဆိုရင်မင်းအဆင့်နဲ့ဆက်တော်ဝင်ထမ်းဖို့ငါတောင်းယူတယ်ကိုကြီးအားသူစဉ်းစားစဉ်းစားဆိုတော့တောင်းယူတယ်မင်းစသားဆက်လို့ရှိရင်တော့အသက်ရှင်မှုလို့လေအသက်ရှင်မှုဆိုရင်ငါတို့မင်းတို့ပေါက်ဝိုင်းတိုင်းအခြေမင်းတို့အမုံကြိတ်လိုက်လို့ရတယ်မင်းတို့မတက်ရဲလို့မဟုတ်ဘူးမင်းတို့လေချောင်းကနေပြီးတော့ထင်းရဘုံလိုက်ကျင်းပြည်သူတွေပြစ်မဲ့ကလေးတွေနဲ့ပေါ့ဖို့တွေတေချီတော့အကြီးလို့မင်းတို့မတိုက်သေးတာဒါပေမဲ့လီရင်ကပြတ်တက်လို့မရနိုင်အောင်ငါတို့ဝိုင်းပစ်ခတ်နေတဲ့အခြေနော်လီရင်ကဗျာများပြီးဘေကိုပြက်မှမသိအောင်ဖြစ်သွားလို့တို့ဝိုင်းပက်ပေးဆွနေတဲ့အချိန်မှာမင်းတို့ကအမုံကြိတ်ပါမယ်လို့ပြီးတော့မင်းတို့လိုတိုင်မှုအဆင့်တမှုအဆင့်တွေဆိုတာရဟင်းနဲ့အလောင်းလာကောင်းမအဆင့်မဟုတ်ပါဘူးဟုတ်ကဲ့အကိုကြီးကျွန်တော်သိပါတယ်ဒါတော့သူ့ကိုယ်သူလည်းသိတယ်သူ့အဆင့်ကိုအလောင်းတော်လာကောက်ခံရမယ်အဆင့်မဟုတ်ဆိုတော့သူတို့သိတယ်အဲမင်းရိုးဘယ်နှလာရှာမလဲကွာငါလာရှာနေရမှာဆိုလို့မင်းကငါလာပြောလာဟုတ်ကဲ့ပါအကိုကြီးကျွန်တော်စဉ်းစားပါမယ်ဒါတော့အောက်ချီကတမှုတွေအဆင့်ကတမှုတွေအဆင့်လာဒါတော့ဖြစ်နေပြီဒါဗျော်မှုတွေတက္ကသမှုဆိုတဲ့လူမိုက်တွေတိုင်းမှုဆိုတဲ့လူမိုက်တွေမင်းတို့စဉ်းစားကြတော့အောက်ချီကောင်တွေကတော့သိနေတယ်ချင်းနေမှန်မသိနေမင်းအွန်လိုင်းဒီအခြေမြေနိုင်ငံတကာဆေးရဆူခုံရုံးနေရနေပြီးတော့ဒီတရားခံဖြစ်ကြီးညာလိုက်ပြီးတော့အင်တာပိုကိုဖမ်းဆီးပေးဖို့အမိန့်ပေးရလိုက်ရင်မင်းအွန်လိုင်းဥဆောင်နေတဲ့စစ်တပ်ကြီးတရက်လုံးဟာတရားမဝင်အကြမ်းဖက်ဆေးရဆူရဲ့မှုကျူးလွန်သောလက်နက်ကန်တပ်ဖွဲ့ကြီးအကြမ်းဖက်အဖွဲ့ကြီးတခါတည်းတရားဝင်ဖြစ်သွားတယ်အဲ့တော့မင်းတို့အားလုံးဒီပခုံးမအဝင်ကြီးဘလောက်တက်ထားတာရွှေဘတ်ခေါင်းဆောင်ကြီးဘလောက်ဆောင်းတာဆောင်းတာဗန်ထဲမှာဘဏ္ဍာမဲခိုးရခိုးရဒေါ်လာပေါ့မင်းတို့ဟာတရားမဝင်ဖွဲ့စည်းတရားမဝင်လက်နက်ကိုင်နဲ့အကြမ်းဖက်ဖွဲ့စည်းချက်ချင်းဖြစ်သွားမယ်နေချင်းညာချင်းဘုံပြောက်ပါမှာမဟုတ်ဘူးနော်ဘုံပြောက်ပါမှာမဟုတ်ဘူးဖြစ်သွားမယ်လုံးဝဘွားဖြစ်သွားမယ်သူတို့ရှင်းပြခဲ့ပါတယ်အဲ့တော့အားလုံးပြည်သူရဲ့အောင်ပွဲတော်လန်လူတော်လန်ရဲ့အောင်ပွဲအမှန်တရားရဲ့အောင်ပွဲဒုတိယချိန်မြောက်လွတ်လပ်ရေးရဲ့အောင်ပွဲရက်ဒီလိုနီးကပ်လာပြီးတော့တိုင်းသားအားလုံးမျှော်မှန်းနေတဲ့ကိုပိုင်ပြန်ထမ်းခွင့်ကိုပိုင်အုပ်ချုပ်ခွင့်ပြည်နယ်လိုက်ဖွံ့ဖြိုးဖို့ဖက်ဒရယ်စနစ်နဲ့အပြိုင်ဆိုင်တိုးတက်အောင်ကြိုးပမ်းနိုင်ခွင့်တွေမကြခင်မှာရရှိလာတော့မှာဖြစ်တယ်။အောင်ပွဲတွေတစ်ခုပြီးတစ်ခုဆက်လက်ရရှိလာပြီဖြစ်တယ်။2024နှစ်ဦးရက်တရားစပြီးတော့တောင်းလျှောက်အခုဆိုရင်ဒီလိုအလုံးစူးစီးပါညီညွတ်ပါအွန်လိုင်းအတွက်ကိုပြတ်ပြတ်သားသားဝင်းရံပါပြည်သူတရားလုံးခုချိန်မှာတော်လိုင်းဒီမနဲ့တော်လိုင်းဒီနေ့တော်လိုင်းဒီညတော်လိုင်းဒီအိမ်မက်ဒီလိုစိတ်ထားပြီးတော့အွန်လိုင်းရေးပြီးမှငါတို့အသက်ဆက်ရှင်ဝင်ရမယ်ဆိုတဲ့ယူကြည်ချက်ထားပြီးတော့အားလုံးဝိုင်းဝန်းဆောင်ရွက်ကြပါလို့ကျွန်တော်တော်လန်ညာကင်းနေနဲ့နှုတ်ခွန်းဆက်ပါတယ်အားလုံးကျေးဇူးတင်ပါတယ်โอเคဘူဂျီနီမျိုးစင်ပြောထားတဲ့အာရီကစိတ်ဝင်စားဖို့အတွက်အားရဖို့ရန်ကောင်းပါတယ်အားရကြမယ်လဲယုံကြည်ပါတယ်ကဲအဆုံးအထိကြီးကျူးပြီးတဲ့သူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်